တော့မလားမမ ဘူဖေးဆို ဘူဖေးလေးပတ်စံရှင်းရမှာပဲလေဘူဖေးလေးပတ်စံရှင်းရမှာပဲလေ အေးရှင်းမယ် ဟာရှင်းကြရရှင်းအမဘာလေးစားမလဲမကြိုက်တာရွေးလို့ရရနော်အကုန်လုံးအဝစားရည်ပဲ ဟုတ်လားအဲ့ဆိုဘာချက်စစ်ဖြစ်တာပေါ့ညီမတို့ မပကံလေးပေးမယ် ဟုတ်အဲ့ဆိုညီမပြောတာလိုက်ထည့်ပေးမှာ ဟာကိုမလိုက်ထိုင်ရ ညီမလေးစီဖူပဲစားချင်တာသိရမလားဟုတ်ပါစားမယ်ညီမစီဖူပဲစားချင်တာပါညီမရေစီဖူနဲ့ပတ်သက်တာလေးတော့အစုံထည့်ပြီနော် ဟောစီဖူးနဲ့ပတ်သက်တာလေးဆိုလို့ရှိရင်အရင်ဆုံးပစုံလေးထည့်လိုက်မယ်နော်မပစုံဘယ်နှကောင်လောက်ထည့်မယ် ဟောကျမဘူဖေးလာစားပါတယ်ကျမစားနိုင်တောင်းနိုင်တဲ့ရက်ကွက်ကပေါ့အစုံထည့်ဒီတော့အစိမ့်လေးပါထည့်တော့မ အစိမ်းလေးထည့်လိုက်မယ်နော်ပြီးလို့ရှိရင်ပစုံကင်မီတာလေးလည်းထည့်လိုက်မယ် ဘယ်သူတမ်ပူလာလေးပါထည့်ပြီနော် ဒါလေးလည်းထည့်ပေးမယ်နော်အဲ့ဒါများများထည့်သေးတာအဲ့ဒါလေးခွန်ကျွတ်လေး အဲ့လေးဆို3ခုထည့်လိုက်မယ်နော်ဘယ်သူတမ်ပူလာလေးပါထည့်ပြီပါ ဟုတ်ဒါလေးတမ်ပူရာလေးလည်းထည့်လိုက်နော်ထည့်ရအောင်ဆိုလို့ရှိရင် ဒီစက်တောင်မှလေးထည့်လိုက်ပါ အချိုပွဲလေးပြောင်းထည့်လိုက်တော့မယ်နော် ရအချိုးပွဲထည့်လိုက်နော် ဟိုဒီမှာဒီရတာလေးလည်းကောင်းနေသူ တော်ပြီကျမလေးအမစားအရန်မောလို့ကျမအေးလေးပဲလုပ်ပေးပါအောင်နော်အရန်မောနေပြီအမပြောတယ် နှစ်ပတ်ကန်ဖိလိုက်မယ်နော်အမအတွက် ဖဲလိုက်ကျမအေးပဲလုပ်ပြီးတော့နော် ဟောလေးအမအေးလေးတွေကလေအများကြီးရှိရညီမလေးတို့စီမှာဆိုလို့ရှိရင်လေကိုကာကိုလာလေးရှိရ Sprite လေးရှိရပြီးတော့ဒီမှာ Pepsi ရော Fanta ကိုဒီမှာ ဟာဒါလေးကြိုက်တယ် Heineken လည်းရှိရ Heineken လည်းတောက်လို့ရတယ် Pepsi တို့ Fanta တို့ Sprite တို့ကော့ဘူးနဲ့လည်းရအတန်ဘူးနဲ့လည်းရမမစိတ်တာတက် ကျမတို့အများကြီးတောက်ဒါပဲတောက်တာသိရမလား Heineken တောက်ရအော်လီအဲ့ဆိုလေဟို Fanta လေးနဲ့ Heineken လေးနဲ့တွဲပြီးတော့တောက်ပါလားပြီးရင် Sprite လေးလည်းတပူးထည့်ပေးလိုက်မယ်နော်မမ Pepsi လေးတောက်လို့ကောင်းတယ် Pepsi လေးလည်းတောက်ကြည့်ဒီလား တော်ပြီရတယ်အမဒါလောက်ပဲ အေးဘူးလေး4ဘူးထည့်လိုက်တော့မယ်နော် ပြီးရရှင်းတော့မလားမမ ဘူဖေးဆို ဘူဖေးလေးပတ်စံရှင်းရမှာပဲလေဘူဖေးလေးပတ်စံရှင်းရမှာပဲလေ အေးရှင်းမယ် မမဝီယူရတဲ့ဥစ္စာတွေကအလုံးမနှစ်ပန်းစာနော် ကျမယူထားတာတွေကအမခေါင်းပေါ်မှာတွေ့နေတယ်လို့ ဟုတ်တယ်လီမမဒါရိုးရိုးဘူဖေးမဟုတ်ဘူးလီဒါကလစ်ဘူဖေးလေ အဲ့ဒါတွေကလစ်သေးလား အေးလေ ချစ်စရာလေးတွေနော် ကျမစားလို့ရတဲ့ဘူဖေးမဟုတ်ဘူးမမညီမလေးတို့ကလစ်ကိုမှဘူဖေးမမအဝယူလို့ရတယ်အလုံးမကလေ9000လေးကြတယ်နှစ်ပန်းကလုံးမ9000 က ဆို လစ်တွေအရင်ချစ်ဖို့ကောင်းနေရဆိုယူမှာပေါ့ဘာမှမထည့်ယူမှာ အဲ့ထည့်ပေးလိုက်မယ်နော် ထည့်လိုက်တော့မှယူမှာစိတ်ချချစ်စရာလေး ယူမှာ